ချမ်းပြည်နယ်ရှိပိုင်းမယောင်ခရိုင်မယောင်မြို့နယ်အမလီရွက်ရှိမြို့နယ်ပညာရေးမှူးရုံးတွင်စောင့်အပ်နိုင်ရေးတည်င်ပတ်ဆိုင်ဘုတ်ဆိုင်ထူခြင်းကိုယနေ့နံနက်9နာရီကဆောင်ရွက်ခဲ့ပါတယ်ရှင်။ခရိုင်စီမအုပ်ချုပ်ရေးအဖွဲ့ကထားခရိုင်အုပ်ချုပ်ရေးမှူးအထူးထွန်းနိုင်တဲ့အဖွဲ့ဝင်များခရိုင်ပညာရေးမှူးဦးသွင်ဆွေမြို့နယ်စီမအုပ်ချုပ်ရေးအဖွဲ့ဝင်များမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနမှဒုတိယဦးစီးမှူးဦးသက်ခိုင်နှင့်ဌာနဆိုင်ရာများမြို့နယ်ပညာရေးမှူးရုံးမှတာဝန်ရှိသူများမြို့နယ်အမျိုးသမီးရေးရာအဖွဲ့နှင့်မြို့နယ်မိခင်နဲ့ကလေးဆောက်ချောက်ရဲ့အတင်းတို့ပူပေါင်း၍စိုက်ထူပေးပြီးအမွေးနှံတာကြီးများပပံပေးခဲ့ပါတယ်ရှင်။2024-2025ပြည်ရတင်းရဲ့အတွက်စောင်းနေရွယ်ကလေးအလုံးအခြေခံပြည်ရတင်းယူဖို့စောင်းအနှံကြပါဆိုဆောင်ပုံနေညီစောင်းအနှံရည်တင်ပတ်ဒီမေလ23ရက်နေ့မှဇွန်လ2ရက်နေ့အထိဖြစ်ကြောင်းသိရပါတယ်ရှင်။ကျွန်မကတော့ဝီဝီဟာမှာရှင်။